Aerodinate Microbit go, a sazon, the copy and video, maybe me. Around MICO, PID, Microbit, so video Google my shame. I'm a to edit as you, Tom. Hello, Roger Sami, Roger Name be me. Not on the set is or necessity to say me, couldn't Laga, say Lavai, Yaka, Shelavai, or 08. Ramadan programs or 01. Hello, name be me. Pablo. Revision book. Yalantin judging, revision. I think without lady piano. Hello, Dima, simulator shime. The micropic lip on Jara video, Dima, Santa Luyame. And the Vamaro, program Yame, the Vama, 2 regime, Trandro, 2 regime. Basically, 2 regime. Number 2, Thomas Wayne. I never polar lime, the Vaca simulator. I don't want 0 polar lime. 4 polar lime. Simulation logo change kana sound are. The only simulation control loya. On stack at a chain web bore, 4 hours a changing bore. The Hureo Piare Mam Dida we met. A toilet Piare Ma Dida Wavi. A broad on who poajin Yakin Nebiro, Chubicane, Poaluya. Hello Uma 012 ဆိုပြီးပြောင်းနေတယ်ဆိုတော့ဒါဆိုရင်012တစ်ခါပြောင်းတယ်ဒါပေမဲ့ on stack ကတစ်ချိန်ပဲလုပ်လို့တာဆိုတော့စသချင်းတစ်ချိန်ပဲပြောင်းပြီးတော့ဒီတိုင်းအတိဖြစ်သွားတယ်တကယ်လို့ဒါဟိုသာ forever နဲ့ထည့်ထားလိုက်မယ်ဆိုလို့ရှိရင် forever ထဲမှာတော့အဆက်မပြတ်ပြောင်းနေတာကိုတွေ့ရမှာဖြစ်တယ်အဆုံးစားမရှိဘူး012ဆိုပြီးတော့ပြောင်းနေမှာအဲ့တော့ဒါအခြေခံအဆင့်ပေါ့လေအရှိုးနံပါတ် ready make မသုံးမဲ့နဲ့ LED တွေကိုကိုလင်းစေခြင်းနဲ့ LED လေးတွေကိုကွာကိုပုံဆွဲပြီးတော့သုံးလို့လည်းရတယ်ဒါဆိုရင်ကိုဆွဲတဲ့အတိုင်းပေါ်လာလိမ့်မယ်တစ်ခုပေါ်ပြီးရင်ခဏနားမယ်ဆိုရင်ဒီ pass ကိုသုံးတယ် pass ကအချိန်တစ်ခုစောင့်နေတယ်မီလီစက္ကန့်ဖြစ်တဲ့အတွက်ကြောင့်တစ်စက္ကန့်ရဲ့1000ပုံတစ်ပုံဆိုတော့အရမ်းမြန်တယ်100မီလီစက္ကန့်ဆိုတော့တစ်စက္ကန့်ရဲ့10ပုံတစ်ပုံဒီမှာအချိန်တွေကိုရွေးလို့ရတယ်တစ်စက္ကန့်လို့2စက္ကန့်လို့ကိုရွေးရင်ရွေးတဲ့ပုံမူတည်ပြီးတော့အချိန်ကိုကြာလိုက်မယ်အဲ့ဒီအချိန်မှာသူဘာမှမလုပ်ဘူးဒါလေးကိုပြမယ်ဘာမှမလုပ်ဘဲနဲ့စောင့်နေမယ်နောက်တစ်ခုလုံးကဲဖြတ်ပလိုက်မယ်ပေါ့လေဖြတ်မယ်ဆိုရင် clear screen ဆိုတဲ့ block တုံးနဲ့သုံးမယ်ဒါဆိုလို့ချင်းဒါကိုပြမယ်ခဏစောင့်မယ်ပြီးရင်ဖြတ်ပလိုက်တော့ပြမယ်စောင့်မယ်ဖြတ်လိုက်မယ်ဒါပေမဲ့မြန်လုံးလို့မေ့တော့ဖြစ်နေအဲ့တော့အဲ့လိုဖြတ်ပြီးွားရင်လည်းခဏပြန်စောင့်ခိုင်းမယ်အဲ့လိုခဏပြန်စောင့်ခိုင်းမယ်အတွက်ကြောင့်ဘာမှမရှိတဲ့ကောင်ပြထားဖို့လိုတယ်ဘာမှမရှိတဲ့ကောင်ပြဖို့ဆိုရင် basic တွေကခုနက show LED အလုပ်ကလေးကိုသုံးမယ်sorry ဒီ clear screen သုံးတာနဲ့ show LED အလုပ်သုံးတာနဲ့အတူတူပဲ clear screen ပြီးရင်ခဏစောင့်ခိုင်းရမှာအဲ့ clear screen ပြီးရင်ခဏစောင့်ခိုင်းမှာဒါမှပျောက်သွားတာမြင်သားမှာအဲ့ဒီကာလကိုကြာခြင်းလို့ရှိရင်ဒီမှာအချိန်ကိုတိုးပေးလိုက်ရင်ပို့ပြီးတော့မြင်သာသွားမယ်အဲ့တော့တိတတာကြာခြင်းအချိန်ကိုတိုးလိုက်ဖို့အဲ့ဒါကိုပဲတခြားပုံစံတစ်ခုကိုပြောင်းခြင်းနဲ့ clear screen မလို့ဘဲနဲ့ပြောင်းခြင်းနဲ့ဆိုလည်းပြောင်းလို့ရတယ် LED ကိုတခြားပုံတစ်ပုံဆွဲမယ်ပြီးလို့ရှိရင်အချိန်တစ်ခုစောင့် screen clear မလို့တော့ဘူးတပုံကနေတပုံပဲပြောင်းဥပမာဆိုလို့ရှိရင်လူလေးလမ်းလျှောက်သွားတဲ့ပုံဆိုတော့ထားပါတော့လူပုံလည်းမဆွဲတော့ဘူးဆိုတော့နည်းနည်းအနည်းဆက်ဆုံးလေးဆွဲလိုက်အဲ့တော့ဒါလေး6လောက်လေးပဲထားပါတော့အဲ့တော့အဲ့ဒါလေးကိုအဲ့ပုံစံမျိုးလေးပဲပြန်ဆွဲမယ်
Hello, Tiluani Viro and Tilu Pietro Misovaro, as a Bafim Negio. Oh, a chain in it or a pin in it, find a lot of animation a chicken robe. Animation a chicken robe. A Tudia Boma, Taliu Chowder. Hello, go say Gushi and Sidro, animation a Mai Paniluya. Sakuboma in Sweaty Biroma, Dilemma no layer, the Kari Dilemma, Tevi San layer. Tiani Biro, animation idea, Dima, Don't Chaluya. Mother Piano, on Stamma, Sadajin, setting page in a gun on Stamma Pire, forever ma, changing looking Pepio, Lolo Maconi, Tone. Allora, Dima ready made icon it don't genus or not the county don't we are about it. Tali don't lie into Polly. I draw the ornament, that small hat. Other blue polygio. Happy penny upon the building here. Animation to Ataku and to who upon the Pian a chain tail lay yard, a chain matain lay yard, a chain tail or DJ Tajo yard, a chain matain or the chain lever yard, a lady torn at chain lever. That's sure I go on, I go in Yashi, go try to read on yard. Sadari Jaro, Sadat alone is when the time yard. Sada was training look for it. A lady alone say ne to Popolo Yadalo Pialing. Eddie Mamma Sajoni Javi Subaro Sajoni Tabi like so, you know. My son or a dojon, school of Pian, school of the well, paper will swear below Pian. And on Yabagani paper will you wabido, Tisada, some people on Pian. A lady signboard in it, chicken the body again, do it. That shows string of donor. I'll show arrow jar or arrow pony ready made swear with Haraba. Now you're going to jar it. Now, take on it, Tome. I don't nearly lay water upon the judge in the Subaru. I don't meow. I see meow. See. Sit down. Down. Sit now down. And now meow. Okay, that's about him. And now you have me and to be a Yemen of Yawabio, nearly laying in our rear. Hello, a chain pass Matavene, the Kale Tabiara, Babu Yale Suro, T. Yada cartoon would T. Elite cartoon would a chain you had to do, a chain the lady she had to do new animation channel. The girl chain the lady, she Yamian Viro Milayama move. I can't jana the Pasco told me, a chain the cool, chain below. A cent to sending, the pastry can be a little. That animation is chicken body. Now to go out input. Una forever lua, near Pianida. What tenjo lumia? What tenjo chene? Input pattern. Input pilaidoma. Eu name a lodome. Bio name a lodome. The logo leo name a lodome. The logo tenjo chene solution. The goni tone. Hello, pattern you jaro. Pattern A press, pattern B press, pattern A press B. In a video pit 20. A piamaro in a video design 20 daba. Damedima simulator maro in a view 20 lumiaro. In a V, Pong and Calogri at the tapola. A European shoe. A piamaro in a view 20 yard. A cloth don't want to hold it. The deaf logo. I logo.
ထိလို့လုပ်မယ်ဆိုတော့ဒါလေးကိုသုံးမယ်ဒီ logo လေးကိုတွားနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီကောင်အလုပ်လုပ်အဲ့ဒီခွင်းထဲမှာကိုဖြစ်စေခြင်းတဲ့ကောင်လေးရေးထည့်ထားလိုက်ရုံပဲအဲ့တော့ A ကိုနှိပ်ရင် A လို့ပြောခိုင်းမယ်B ကိုနှိပ်ရင် B လို့ပြောခိုင်းမယ်A နဲ့ B နဲ့တွဲနှိပ်ရင် C လို့ပြောခိုင်းမယ်ဒါတော့ကိုကြိုက်တာရေးလို့ရတယ်ဒါဒီမှာတော့အလွယ်မြင်သာအောင်လို့ပြအဲ့တော့ logo ဆိုရင် L လို့ပြခိုင်းတယ်အဲ့တော့စမ်းသပ်ရုံပဲ simulator ထဲမှာစမ်းလိုက်ရုံပဲအဲ့တော့ A ကိုနှိပ်မယ် A ပေါ်မယ် B ကိုနှိပ်မယ် B ပေါ်မယ် A + B နှိပ်မယ် C ပေါ်မယ် logo လေး click ခောက်လိုက်မယ် L ပေါ်မယ်အဲ့တော့ဒီလိုရေးထားတဲ့ program တွေကိုသိမ်းကျင်တယ်ဆိုလို့ရှိရင် save button နဲ့သိမ်းလို့ရတယ်အဲ့ဆိုလို့ရှိရင် hash file ကြာလာလိမ့်ကြာလာတဲ့ hash file ကို microbit နဲ့ချိန်ထားတယ်ဆိုလို့ရှိရင် copy ကူးပြီးတော့အဲ့ folder တွေကိုဆွဲထည့်လိုက်ရုံနဲ့သွား paste လုပ်လိုက်ရုံနဲ့ဒီ code တွေက run သွားလိမ့်ဒါဆိုလို့ရှိရင် input တွေအကြောင်းလည်းအကြမ်းပြင်းတော့တည်သွားလောက်ပြီနောက် input ထဲမှာ on shake ဆိုတာပါတယ်အော်ဒီမှာ accelerometer ပါတယ် acceleration ပေါ့ဒီရွှေရှားသွားတဲ့ဟာကို तू ကအာရုံခံနိုင်တယ်အဲ့တော့အဲ့လိုအာရုံခံနိုင်တဲ့အတွက်ကြောင့်အဲ့ကြောင့်ကျွန်တော်ဒီမှာ microbit ရဲ့လှုပ်ရှားမှုအမျိုးမျိုးကိုအာရုံခံနိုင်တယ်သူ့ကိုခါနေတာလား logo လေးကိုအပေါ်မှာထားတာလား logo လေးကိုအောက်ထားတာလား screen ကိုအပေါ်မှာထားတာလားဒီ angle တွေဒီ sound တဲ့ဟာတွေကို तू ကတိုင်းနိုင်တဲ့အပြင်ကိုသူ့ရဲ့ speed ပေါ့နော်ဒီကောင်ကဘယ်လောက်နှုံးနဲ့ရွေရှားနေလဲဆိုတော့အာရုံခံနိုင်တယ်အဲ့ဒီ event တွေဖြစ်လာရင်ဘာလို့ဆိုပြီးဒီခါလေးရေးလို့ရတယ်အဲ့တော့ဒီကတော့အပြင်မှာပစ္စည်းရှိရင်တော့ပို့ပြီးဆန်းလို့ပို့ပြီးတော့တွေ့တာပေါ့ဟိုက on shake ပေါ့ shake လုပ်တဲ့အချိန်မှာ answer ခောက်မယ်ပေါ့ဒါမျိုးရေးလို့ရတယ်တော့ဒီမှာလွယ်အောင်လို့ထားပါတော့0ဆိုတာပဲပြလိုက်အဲ့ဒီမှာဆိုလို့ရှိရင်တော့လည်းဘာမှအလုပ်မလုပ်ဘူးဒါပေမဲ့ဒီလိုလှုပ်ပေးလိုက်တာနဲ့သူက0ဆိုတာပေါ်လာပြီအဲ့လိုမျိုး0ဆိုတာပေါ်လာပြီဒါကတော့ input ထဲကအခြေခံလေးတွေဖြစ်တယ်